ပြောသေးတယ်မမေ့ကြီးသေးပါတီးသေးတယ်ရမကဲလေအဲ့အုံးသီးလေးထပ်ထိုးချတာပေါ့ဟာနှလုံးလောက်အေးခဏငါထိုးချတစ်လုံးမရမထိုးတတ်လို့အေးထိုးခွေးမကောင်းတော့ဘယ်ကထိုးရမှမသိဘူးအုံးသီးကတော့ပြုတ်ခဲနေတာဒါမရှိဘူးကွာအေးလို့ခူးခဲ့ဘယ်သူမှမရှိဘူးလေရတော့ခူးဘာမှဖြစ်ဘူးဘိုးတော်ခူးခိုင်းနေမှာတော့စားမဲလို့မရှိဘူးတဲ့အခါလိုက်ကြီးဆွဲချချလိုက်လွယ်လားဟိုဘကအခါလိုက်ကြီးမင်းရက်ရှိတော့မြည်ရောလေးရှာပေါက်ချင်